အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Liverpool တင်းရဲ့နမေကျော်နီးပြယာဂင်ကလော့ကတော့ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာ FIFA ရဲ့တနစ်တာအကောင်းဆုံးနီးပြဆုကိုရရှိခဲ့တယ်ဒါပြီးတော့တနင်္ဂနွေနေ့မှာပဲသူက BBC ကရွေးချယ်တဲ့တနစ်တာ Britain ရဲ့အားကစားသမားတွေနီးပြတွေအားလုံးတွေကအကောင်းဆုံးနီးပြဆုကိုထပ်မံရွေးချယ်ခံရပါတယ်ဆိုတော့ Klopp အတွက်ပြီးခဲ့တဲ့ဗိုလ်ရူးနေ့မှာသူတို့ရဲ့ Anfield မှာ Tottenham Hotspur ကိုနိုင်တယ်ပြီးတော့အဝေးကွင်းမှာ Crystal Palace ကိုဂိုးပြတ်နိုင်ပြီးတဲ့အချိန်အကောင်းဆုံးနီးပြဆုနှစ်ဆုနဲ့ဒီတစ်ပတ်ရက်ပတ်တွင်ဟာယာဂင်ကလော့အတွက်တကယ့်ကိုပျော်ရွှင်စရာအကောင်းဆုံးရက်တစ်ပတ်ဖြစ်မှတ်တမ်းဝင်လာတာပါယာဂင်ကလော့ကိုယ်တိုင်က Premier League ကိုစရောက်ပြီးတဲ့ကပထမဆုံးအကြိမ်အကောင်းဆုံးနီးပြဆုကိုရခဲ့တာပါ BBC ကနေနှစ်စဉ်ချီးမြှင့်တဲ့အကောင်းဆုံးဆုမှာ Klopp အနေနဲ့ဘလို့အသင်းနီးပြတွေတဲကနေဆိုရင်ပြီးခဲ့တဲ့2018ခုနှစ်တုန်းကအင်္ဂလန်လေဝေးစဉ်အသင်းရဲ့နီးပြ Gareth Southgate ကအကောင်းဆုံးနီးပြဆုကိုရတယ်2016ခုနှစ်တုန်းက Leicester City ရဲ့နီးပြ Claudio Ranieri ကရခဲ့ပြီးတော့ Arsene Wenger က2002နဲ့2004ခုနှစ် Sir Alex Ferguson က1999ခုနှစ်မှာရရှိခဲ့တာလည်းဖြစ်ပါတယ်နှစ်ပေါင်း30အတွင်းမှာပထမဆုံးကြိမ် Premier League Champion ဆုရရှိခဲ့တဲ့ Liverpool အသင်းကအကောင်းဆုံးအသင်းဆုကိုရရှိခဲ့ပါတယ်နမဲကျော်ပြိုင်ကအသင်းတွေတခြားအားကစားသမားတွေအားလုံးကိုကျော်ပြီးတော့ Liverpool အသင်းကရွေးချယ်ခံရတာပါ Liverpool အနေနဲ့တော့အကောင်းဆုံးဆုကိုအရင်ကတခါရခဲ့ဘူးတယ်ဒါကကွယ်လွန်သွားပြီဖြစ်တဲ့ Liverpool ရဲ့နီးပြဟောင်း Jared Hulia ကင်တွယ်စဉ်က2001ခုနှစ်တုန်းကဖလား3လုံးရခဲ့စဉ် Liverpool က BBC ကရွေးချယ်တဲ့တနစ်တာအကောင်းဆုံးဆုကိုရရှိခဲ့ပူတာလည်းဖြစ်ပါတယ်တခါ Premier League Club Manchester United အသင်းကလူငယ်တိုက်စစ်မှုလေး Marcus Rashford ကတော့ပြီးခဲ့တဲ့နွေရာသီနဲ့ကိုဗစ်ကာလအတွင်းမှာဗြိတိန်နိုင်ငံတွင်းမှာရှိတဲ့ကလေးငယ်တွေအတွက်အစားအစာတွေဆက်လက်ရရှိရေးအတွက်ဗြိတိန်အစိုးရနဲ့အတိုက်ခံလုပ်ပြီးကမ်ပိန်းအကောင်းဆုံးစွမ်းဆောင်ခဲ့တဲ့အတွက် BBC ကနေရွေးချယ်ခဲ့တဲ့ပရာဒီတာအကောင်းဆုံးဆုကိုရရှိခဲ့တဲ့ဒီအသက်23နှစ်အရွယ်ရှိတဲ့ Marcus Rashford အတွက်တော့သူ့ရဲ့စွမ်းဆောင်ရည်ကြောင့်ဗြိတိန်နိုင်ငံတွင်းကကလေးငယ်တွေအတွက်အစားအစာတွေပုံမူရရှိခဲ့သလိုသူကလည်းဗြိတိန်ပြည်မာကြီးကချီးမြှင့်တဲ့ဂုဏ်ထူးဆောင်ပွဲတွေ Manchester University ကချီးမြှင့်တဲ့ဒေါက်တာဘွဲ့အပါအဝင်တခြားဆုတွေကိုလည်းအများကြီးရရှိခဲ့သလိုပြီးခဲ့တဲ့ရက်ပိုင်းတွင်းကလည်း FIFA Foundation အကောင်းဆုံးဆုနဲ့သူ့ရဲ့ charity အတွက် American dollar 3သိန်းကိုလည်းလှူဒန်းခဲ့တဲ့အတွက်ကြောင့် Marcus Rashford အတွက်လည်း Premier League မှာခြေစွမ်းပြရုံမှာတစ်ဖက်မှာလည်းဆုတွေအများကြီးဂုဏ်ပြုခံရတာလည်းဖြစ်ပါတယ်မနေ့ညကတော့ Real Madrid အသင်းကအဝေးကွင်းမှာ Eibar ကို3ဂိုးတကူနဲ့နိုင်လို့ La Liga ဇယားထိပ်မှာ Atletico Madrid နဲ့ရမတ်ဒူးပွဲကိုကစားထားပြီး PR ပေးနေပါတယ်အဲ့ပွဲမှာဇီဒန်အတွက်အရေးပါတဲ့ခြေစွမ်းပြဂိုးသွင်းခဲ့သူကအဓိကခွင့်လင်ကစားမှာ Luka Modric ပါ35နှစ်အရွယ်ရှိတဲ့ Modric ကတော့ဒီနေ့ရာသီအတွင်းမှာ42ရက်အတွင်းမှာ17ပွဲဇက်တိုက်ကစားခဲ့ပြီးတဲ့အချိန်သူ့အနေနဲ့ဒဏ်ရာအနှဲငယ်ရခဲ့တယ်လို့ဆိုပါတယ်ဆိုတော့2018ခုနှစ်တုန်းက Luka Modric ဟာကလပ်နဲ့နိုင်ငံလက်ရွေးစင်အသင်းအတွက်စုစုပေါင်းပြိုင်ပွဲစုံမှာ24ပွဲကစားခဲ့ပြီးတော့ဒီနေ့ရာသီမှာနိုင်ငံလက်ရွေးစင်နဲ့ကလပ်အတွက်ကို26ပွဲကစားထားတော့ပြီးခဲ့နှစ်ကတည်းကပုံမူစွမ်းဆောင်ထားတာပါဒါပေမဲ့အဲ့ပွဲမှာဒဏ်ရာအနှဲငယ်ရတဲ့အတွက်ကြောင့်Luka Modric တယောက်ဘလောက်တိုင်းဓာတိနိုင်ရမလဲဆိုတာကိုတော့ Real Madrid ကထုတ်ပြန်ကြေညာသွားမယ်လို့ဆိုပါတယ်တစ်ဖက်က Modric ကပွဲတွေဇက်တိုက်ကစားရပြီးတော့ခြေစွမ်းပြနေတဲ့အချိန်သူတို့ရဲ့အခြားကွင်းလင်ကစားမှဖြစ်တဲ့ Isco ကတော့ပုံမှန်ကစားကွင်းမရလို့အသင်းကထွက်ခွာတော့မှာပါဒါပေမဲ့28နှစ်အရွယ်ရှိတဲ့စပိန်ကွင်းလင်ကစားမကို Real Madrid ဘက်ကရောက်ချဖို့စဉ်းစားထားပေမဲ့သူ့ကိုခေါ်ချင်တဲ့ကလပ်တွေကအခုချိန်ဒီကမ်းလှမ်းမှုတွေလက်ခံရရှိထားခြင်းမရှိသေးဘူးလို့ဆိုထားတယ်ဆိုတော့ Real အနေနဲ့ဇန်နဝါရီကာလမှာ Isco ကိုရောက်မှာဖြစ်ပေမဲ့စာချုပ်သက်တမ်းမကြာမီအချိန်နဲ့မှာကုံဆုံးနိုင်ပွဲရှိသူကို Real ကရောင်းထုတ်တော့မယ်ဒါပေမဲ့ကလပ်အသင်းတွေရဲ့ကမ်းလှမ်းမှုကိုစောင့်နေတယ်လို့ဆိုပါတယ်အခါ Bayern Munich အသင်းရဲ့ဥက္ကဋ္ဌဖြစ်သူ Rummenigge ကတော့ကလပ်အသင်းရဲ့ Austria နောက်ခံလူ David Alaba တယောက်နွေရာသီမှာအသင်းကထွက်ခွာမယ်ဆိုတာကိုတရားဝင်အတည်ပြုလိုက်ပြီးဖြစ်ပါတယ်28နှစ်ရွယ်ရှိတဲ့ဘိုင်ယန်နောက်ခံလူဟာကလပ်သင်းမှာ10နှစ်ကြာကစားခဲ့ပြီးခြေစွမ်းပြကစားခဲ့သူပါဒါပေမဲ့လာမယ့်ဇန်နဝါရီ1ရက်နေ့ကစပြီးတော့ဒါဗစ်အာလာဘာဟာသူ့စိတ်ကြိုက်ကလပ်အသင်းနဲ့နွေရာသီမှာပြောင်းဖို့အကျိုးသဘောတူညီမှုရမှာဖြစ်ပြီးတော့သူ့အနေနဲ့ Real Madrid ကိုပြောင်းဖို့သဘောတူညီမှုရတယ်ဆိုတဲ့ report တွေမှာဖော်ပြထားသလိုသူကိုယ်တိုင်ကလည်း Chelsea, Juventus, PSG တို့ကိုကြော်ပြီး Real ကိုရွေးချယ်ပွဲရှိတယ်လို့ဆိုပါတယ် Villarreal အသင်းမှာနီးပြ Unai Emery နဲ့အဆင်မပြေဖြစ်နေတဲ့လူငယ်ကစားမလေးခုဘူကတော့အခြားတစ်သင်းကိုအငှားကစားသွားဖို့ရှိတယ်ဆိုပြီးတော့ Villarreal အသင်းကတော့ confirm လုပ်ထားတဲ့ခုဘူအနေနဲ့အသင်းကထွက်မယ်လို့ဆိုတာပါနီးပြ Jose Mourinho နဲ့ Spa အသင်းကတော့ပြီးခဲ့တဲ့ Super Sunday မှာLeicester City ကိုအိမ်ကွင်းမှာ2ဂိုးပြတ်နဲ့ရှုံးခဲ့တယ်အဲ့ပွဲမှာ
အရင် Tottenham Hotspur ရဲ့ခြေစွမ်းမျိုးကိုပြန်လည်မြင်ခဲ့ရတယ်ဆိုပြီးတော့ Sky Sport ရဲ့ဘောလုံးသုံးသက်ဝေဖန်သူဖြစ်ဆောင်ရွက်နေတဲ့ Ryan Giggs ကဆိုခဲ့တယ် Spurs အနေနဲ့ Mourinho လက်ထက်မှာဒီနေ့ရာသီမှာထူးခြားတဲ့စွမ်းဆောင်မှုတွေကိုပြထားပေမဲ့ Leicester City နဲ့ပွဲမှာတော့ကျွန်တော်တို့အရင်တွေ့နေကြ Spurs အသင်းကိုတွေ့ခဲ့ရတယ်ဆိုပြီးသူကဝေဖန်ခဲ့တာပါ Spurs ရဲ့ခြေစွမ်းဟာအရင်ပုံမှန်စူဖလားတွေမရဘဲရုန်းကန်နေရတဲ့ Spurs အသင်းတိုင်းပဲဆိုပြီးတော့ Ryan Giggs ကဝေဖန်ခဲ့တာပါ Tottenham ဟာသူတို့ရဲ့ကွင်းလယ်ပိုင်းမှာဖန်တီးမှုပိုင်းနဲ့အားနည်းနေတဲ့အတွက်ကွင်းလယ်ကစားမတယောက်ကိုခေါ်ဖို့ကြိုးပမ်းနေတဲ့အချိန် RB Leipzig ရဲ့အသင်းကောင်းဆောင်ကွင်းလယ်လူ Marcel Sabitzer ကိုခေါ်ခြင်းနဲ့ Austria ကစားမဟာရေချင်းရှိတဲ့ကစားမတယောက်ဖြစ်သလို Tottenham ဘက်ကဒီကစားမကိုစောင့်ကြည့်နေတာကြာပြီ Leipzig ကတော့26နှစ်အရွယ်ရှိတဲ့သူတို့ကစားမကိုရောင်းထုတ်မှာမဟုတ်သလို2014ခုနှစ်ကအသင်းကိုရောက်လာတဲ့သူ့ကိုစာချုပ်သစ်ထပ်ချုပ်ဆိုခြင်းနဲ့ Spurs အသင်းကတော့သူ့ကိုအရာခေါ်ရင်နေပြီးတော့သူ့ရဲ့ခြေစွမ်းကိုစောင့်ကြည့်နေတယ်လို့ဆိုပါတယ် Chelsea အသင်းကလည်းမထင်မှတ်ဘဲနဲ့ပြဿနာအချို့ရင်ဆိုင်နေရတယ်အဲ့ဒါက Chelsea ပြည်သက်တော်တော်များများကနီးပြ Frank Lampard အနေနဲ့ကလပ်အသင်းကကစားမတွေကို300မှာ 4-3-3 formation မှာဂျာမန်ကစားသမား2ယောက်အမဝင်ဘူးဆိုတဲ့အတွက်ကစားကွက်ပြောင်းတင်နေဆိုပြီးတော့တိုက်တိုးမှုတွေရှိတယ်ဒါပေမဲ့ Frank Lampard ကကျွန်တော် Chelsea အသင်းမှာအရင်တုန်းကကင်တုန်းကလည်း 4-3-3 ပဲကစားခဲ့တယ်ပြိုင်ပွဲစုံမှာ18ပွဲဆက်ရှုံးပွဲမရှိရတုန်းကလည်းဒီကစားကွက်ဖြစ်တဲ့ကြောင့်လက်ရှိမှာသူ့ရဲ့အားကိုးရတဲ့တောင်ပန်ကစားသမားတွေနာနေလို့ struggle ဖြစ်နေပေမဲ့ Chelsea အသင်းရဲ့ 4-3-3 formation ကိုပြောင်းလဲသွားမှာမဟုတ်ဘူးလို့ဆိုခဲ့တယ်ဂျာမန်ကစားသမား2ယောက်ဖြစ်တဲ့ Timo Werner နဲ့ Kai Havertz ကတော့မကြာမီချိန်တွင်းမှာခြေစွမ်းပြန်ပြသလိမ့်မယ်ဆိုပြီးတော့ Lampard ကသူ့ရဲ့ပြည်သက်တွေရဲ့တောင်းဆိုမှုကိုသူကညှင်းဆန်ပယ်ချခဲ့တာလည်းဖြစ်ပါတယ်။ PR တွေများနေတဲ့တိုက်စစ်မှု Timo Werner ကတော့သူ့အနေနဲ့ RB Leipzig မှာကစားခဲ့တုန်းကခြေစွမ်းမျိုးကိုမရတဲ့အချက်ကသူပုံမှန်ကစားခွင့်ရတဲ့နေရာမှာမကစားရဘဲဖြစ်နေတယ်လို့ဆိုလိုက်တာပါ။ ဂျာမန်ကစားမက Chelsea ကိုရောက်လာပြီးကအစောပိုင်းမှာခြေစွမ်းပြကစားနေပေမဲ့နောက်ပိုင်းပွဲစဉ်တွေမှာတော့ဂိုးရဖို့ရုန်းကန်နေရတာပါ။လက်ရှိမှာတော့ Premier League ကကျွန်တော်ထင်ထားတာတဲ့ပိုခက်ခဲတဲ့ league တစ်ခုဖြစ်မြင်တွေ့နေရသလိုကျွန်တော်ကိုယ်တိုင်ကလည်း Leipzig မှာကစားတုန်းကကစားခွင့်ရတဲ့နေရာမှာကစားခွင့်မရတာကကျွန်တော်ရဲ့ခြေစွမ်းပိုင်းအတွက်ရုန်းကန်နေရတယ်ဆိုလို့သူကဂျာမန်သတင်းစာတစ်စောင်နဲ့ပြုလုပ်တဲ့အင်တာဗျူးတစ်ခုမှာပြောကြားခဲ့တာပါဆိုရှာအနေနဲ့တော့ဟိုတနေ့က Leeds နဲ့ပွဲမှာအဝါကက်ပြခံရတဲ့ Daniel James ဘော်ကိုဒန်လူကြီး Anthony Taylor ရဲ့ဆုံးဖြတ်ချက်ကိုမကျေနပ်ပဲဖြစ်နေပါတယ်အဲ့ဒါကတော့ Daniel James က Manchester United ဂိုးရဖို့ဂျိုးပိုင်းရင်က area ထဲမှာလဲသွားခဲ့ပေါ့ဒန်လူကြီးဖြစ်သူကဒိုက်ထိုးတယ်ဆိုပြီးယူဆပြီးတော့အဝါကက်ပြခဲ့တာပါဒါပေမဲ့တကယ်တမ်းမှာဆိုရှာကပွဲပြီးမှာတော့ကျွန်တော်အမြင်တော့ဒီဖြစ်ရက်မှာကျွန်တော်ကစားမဟာဒိုက်ထိုးတယ်ဆိုတာတဲ့တကယ်ဆိုရင်ပြစ်တယ်မောဒါမှမဟုတ်ပယ်နယ်တီရသင့်ရသားနဲ့ဘာကြောင့်ဒန်လူကြီးဖြစ်သူကသူ့ကိုအဝါကက်ပြမှမသိခဲ့ဘူးဒန်လူကြီးအနေနဲ့ဆုံးဖြတ်ချက်မှားယွင်းခဲ့တယ်လို့ဆိုခဲ့တယ်ဒါပေမဲ့ဒန်နီယယ်ဂျိန်းကအဲ့ပွဲမှာပြသခဲ့တဲ့အဝါကက်ကြောင့်ဒီနေ့ရာသီတွင်းမှာရောသူကစားမဘွားမှာတင်ဒိုက်ထိုးမှုကြောင့်ပဲအဝါကက်3ချိန်တီးပြခံရတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကဥရောပထိပ်တန်းကလပ်တွေနဲ့ပရီးမီးယားလိဂ်ကလပ်တွေစိတ်ဝင်စားနေတဲ့ Brighton ရဲ့ကစားသမားဘဆူမာကိုစိတ်ဝင်စားနေတဲ့24နှစ်အရွယ်ရှိတဲ့ကစားသမားက Arsenal Liverpool ဥရောပကလပ်အသင်းတချို့လည်းစိတ်ဝင်စားနေတဲ့ဘဆူမာကိုသူတို့ကိုယ်တိုင်ကစောင့်ကြည့်နေပြီးတော့ Brighton ကရောင်းချရင်ဘန်ဝိုင်းနဲ့အတူတွဲပြီးတော့ခေါ်ဖို့စဉ်းစားမယ်လို့ဆိုထားတယ်ဆိုတော့ Brighton ကိုယ်တိုင်ကဘဆူမာကိုရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုထားပေမဲ့ United အသင်းကတော့အဲ့ကစားမရဲ့အခြေအနေကိုစောင့်ကြည့်နေပါတယ် Arsenal အသင်းကတော့ PR တွေများနေတဲ့နီးပြ Mikel Arteta ကိုစောင်းရသည့်ဈေးကွက်မှာကစားသမားဝယ်ယူဖို့ငွေထုတ်ပေးသွားမယ်လို့ဆိုလိုက်ပါတယ်အမီခဲအာတီတာအနေနဲ့လက်ရှိမှာကစားသမားတွေ struggle ဖြစ်နေတဲ့အချိန်တန်းစစ်စုံနဲ့တိတ်မကွာတဲ့အချိန်မှာ PR တွေရင်ဆိုင်နေရပေမဲ့အသင်းရဲ့ပိုင်ရှင်လည်းဖြစ်တဲ့ဥက္ကဋ္ဌလည်းဖြစ်တဲ့ Stan Kroenke ကတော့အာတီတာကိုငွေထုတ်ပေးသွားပြီးတော့ကစားသမားတစ်တွေကိုဝယ်ယူဖို့ခွင့်ပြုသွားမယ်လို့ဆိုလိုက်ပါတယ်အာဆနယ်အသင်းရဲ့တိုက်စစ်မှုဟောင်း Kevin Campbell ကတော့ကလပ်အသင်းအနေနဲ့ဘာကြောင့် Mustafi ကိုဆက်သုံးပြီးတော့ William Saliba ကိုနေရာမပေးလဲဆိုတာကိုနားမလည်နိုင်ဘူးလို့ဆိုလိုက်တဲ့အာတီတာအနေနဲ့တကယ်ဆိုရင်ဒီကောင်မှာထွက်ခွာတော့မဲ့မူစတာဖီထက်အလားလာပိုရှိတဲ့ဝီလီယမ်ဆလီဘာကိုကစားခွင့်ပေးတင်ကြောင်းနဲ့ဒါမှသာသူဟာယုံကြည်မှုရပြီးတော့အသင်းအတွက်အရေးပါလာမဲ့သူဖြစ်နိုင်ကြောင်းနဲ့အာတီတာအနေနဲ့မူစတာဖီထက်ဝီလီယမ်ဆလီဘာကိုသာနေရာပေးတင်တယ်လို့ဆိုလိုက်တာပါအခါအာဆနယ်အသင်းကလည်းသူတို့ရဲ့ Nisnet Driver အဒူနီယာမှာအစားထိုးဖို့ ISK CEO ဖြစ်တဲ့ Edwin van der Sar ကိုဆက်သွယ်ခဲ့တယ်ဆိုတဲ့အကြောင်းကို Dutch Media ကအတည်ပြုလာပါတယ် van der Sar ကိုယ်တိုင်က IS အသင်းမှာ2016ခုနှစ်တည်းက CEO ရာထူးကိုစတင်ရယူနေသူပါလက်ရှိမှာတော့အာဆနယ်အသင်းကဆိုးဝါးစွာခေါ်ယူမှုနဲ့အသင်းရဲ့အဒူကိုဖယ်ရှားပြီးတော့
သူ့နေရာမှာ Van der Sar နဲ့စားထိုးခြင်းနဲ့ချိန်နဲ့ပါပဲ Arsenal ရဲ့အရင်တုန်းကကစားမဟောင်းဖြစ်တဲ့ Mark Overmars ကလည်း ISK အားကစားဒရိုက်တာဖြစ်တော့သူ့ကိုပါခေါ်ချင်နေပြီးတော့သူတို့နှစ်ဦးတက်ကတယောက်ယောက်ကိုအရာခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ်။ Wolverhampton အသင်းကလည်း Manchester City အသင်းရဲ့နောက်ခံကစားမ Zinchenko ကိုတရားဝင်ကမ်းလှမ်းဖို့ပြုလုပ်လာပြီဖြစ်ပါတယ်။ Man City နဲ့ပြောင်းရွှေ့ကြီးဘယ်လောက်တောင်းဆိုမယ်ဆိုတာကို Wolf ကမေးမြန်းထားပြီးတော့ City ဘက်ကရောင်းချမယ်ဆိုရင်သူတို့ဘက်ကခေါ်ယူဖို့အသင့်ပဲလို့ဆိုတာပါ။ဒီဘာဆိုနာအသင်းကလည်း Manchester City ရဲ့နောက်ခံလူ Eric Garcia ကိုနောက်ဆုံးအချိန်ကမ်းလှမ်းမှုတစ်ခုပြုလိုက်တယ်။အဲ့ကမ်းလှမ်းမှုကဘာလဲဆိုတော့ကျွန်တော်တို့ပေးတဲ့ကမ်းလှမ်းမှုကိုလက်ခံရင်လက်ခံမလက်ခံရင်ငါတို့မခေါ်တော့ဘူးလို့ပြောထားတယ်။နွေရာသီမှာခေါ်မယ်။ဆောင်းရာသီမှာဘာဆိုနာအသင်းကအသက်19နှစ်သားရှိတဲ့ Eric Garcia ကိုယူရို9သန်းနဲ့ကမ်းလှမ်းတယ်။အဲ့ကလာမှုကိုလက်ခံရင်သူတို့အနေနဲ့ခေါ်မယ်လက်မခံရင်နွေရာသီကြမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်မယ်ဆိုပြီးတော့ Man City ကိုသတိပေးခဲ့တာပါဖတ်ဂွာဒီယိုလာအနေနဲ့ကလပ်သစ်မှာလေးလက်လျက်ရှိနေတဲ့တင်းကောင်းဆောင်ဟောင်း Vincent Kompany ရဲ့နေရာမှာကစားမသစ် Ruben Dias ကအစားထိုးနိုင်လိမ့်မယ်လို့သူကမျှော်လင့်နေပါတယ်။ Kompany ထွက်သွားပြီးက Man City ခံစစ်ပိုင်းကအားနည်းနေတဲ့အချိန် Ruben Dias ကအကောင်းဆုံးအစားထိုးနိုင်ဖို့မျှော်လင့်နေသလိုသူကိုယ်တိုင်ကလည်းခြေစွမ်းပြနေသလိုတစ်ဖက်မှာ Emerick Laporte နဲ့ John Stones နဲ့ပါအတွဲညီညီကစားနိုင်တဲ့အတွက်သူဟာအနာဂတ်ရဲ့အရေးပါတဲ့ခံစစ်မှုတစ်ယောက်ဖြစ်လိမ့်မယ်လို့ဆိုလိုက်ပါတယ်။တခါအတ္တလန်တာအသင်းရဲ့နီးပြ Gasparini ကတော့အသင်းကောင်းဆောင် Fabi Gomez နဲ့ပြဿနာဖြစ်တဲ့အပေါ်ကိုမီဒီယာတွေကမေးတဲ့မေးမြန်းမှုတွေကိုသူကညှင်းဆိုထားပါတယ်။ကျွန်တော်အနေနဲ့ပြဿနာဖြစ်ခဲ့တဲ့ဖြစ်ရဲ့အပြီးမှာနောက်ပိုင်းမှာဇက်တိုက်ပွဲတွေကန်နေပေမဲ့မီဒီယာတွေကဒါကိုပဲအချိန်ချင်းမေးနေတယ်။တစ်ဖက်မှာလည်းအသင်းဥက္ကဋ္ဌဖြစ်သူကအတ္တလန်တာနီးပြနဲ့အသင်းကောင်းဆောင်ကြားမှာပြည်လည်မှုရဖို့ကြိုးပမ်းနေပေမဲ့သူ့အနေနဲ့ဒီမေးခွန်းတွေကိုဖြေကြားလို့ခြင်းမရှိဘူး။ဟိုတနေ့ကရိုမာကိုနိုင်ခဲ့တဲ့ပွဲမှာလည်း Fabi Gomez ကိုနီးပြဖြစ်သူကလူစင်းတဲ့ကနေခြံလက်ခဲ့တာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေ။အားလုံးကိုကျေးဇူးတင်ပါဗျာ။